မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Talk Party Group Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်စာအုပ်ကတော့ဆရာကြီးအကြွေရေးသားတဲ့ငုတ်တုတ်ထင်ရှားရေးပေါ်များစာအုပ်ကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာစီစဉ်လေးကိုမစတင်မီ Subscribe လုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပေးကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာဤစာအုပ်ကိုရေးသားသောဆရာကြီးအကြွေအားလည်းရုပ်သေးလေးစားသမှုနဲ့ကားရဝပြူရပါတယ်ခင်ဗျာကန်ဆိုးရမှကံပြန်ကောင်းလာရသောမိမဖြစ်သည်ဝိထုတွေတဲ့တင်ပါသောမိမများနဲ့မနုဇာရီလောက်စမ်းကြသောမိမမျိုးရှိလိမ့်မည်မထင်ပေကျွန်ုပ်ဤမိတ်ဆွေကြီးကိုအောင်ထွန်းခေါ်မင်းသိန်ခါဤပွဲဦးအတွက်လုံရင်ဝိထုမနုဇာရီကိုထုတ်ဝေသူမဦးမလဲကပကြီးမောင်မောင်တိုက်အားညံပူဇော်ကမျက်မျက်လေးပေ၍အဖုံးအပ်လေ၏မောင်မောင်တိုက်ကလည်းမင်းသိန်ခါဆိုသောအမည်ကိုမကြဘူးပေဘယ်မှာရေးမှန်းမသိဘဲကငတိမှလည်းမသိတခါမှနာမည်မကြဘူးသူကလုံချင်းတွေပါတွေရေးခြင်းထိုလုံချင်းကိုထုတ်ချင်းတို့အားလွန်စွာအံ့ဩမိလေသည်မနုဇာရီကမောင်မောင်တတ်ဤမျက်နှာဖုံးနဲ့ခန်းခန်းနာနာခန့်ခန့်ညာညာဖြင့်ဆိုင်တွေပေါ်ရောက်လာပြီဟိုမနုဇာရီရှိလားခမောင်သိန်းခေါ်မောင်ရွှေစွန်သည်တငယ်ရင်းဖြစ်သူအောင်ထွန်းရဲ့အခြေအနေကိုသိကျင်၍စာအုပ်ဆိုင်များသို့လှည့်လည်စုံစမ်းသောအခါဘာလဲဗျမနုဇာရီဆိုတာ။ဟောမနုဇာရီဆိုတာဝိထုလေ။ဟိုဂမ္မယဝိထု။ဟင်?ဘယ်သူရေးရလဲ။ဟိုတက္ကသိုလ်တင်းမြင့်လား?ဆွေလိုက်ဦးလား။ဟောမင်းသိခါရေးတာ။ဒါဆိုရင်တော့အဲ့ဒီထဲမှာပဲရှာကြည့်ပြီတော့ကျွန်တော်တို့လည်းမသိဘူး။ဆိုင်မှာလားတင်တဲ့စာအုပ်တွေကတော့အစုံပဲ။စာအုပ်ဆိုင်ချင်းကစိတ်မပါတော့လေတံနဲ့ပြန်ပြော့ပြီးချခင်တာတော့ဝိထုစာအုပ်မျိုးစုံကိုမင်းငော့ပြသည်။မောင်ရွှေစွန်သည်များစွာသောစာအုပ်မျိုးစုံကြားမှမမင်းကြီးမှမနုဇာရီကိုမျက်စိဖြဲကမနှဲရှာရသည်။ဟောတွေ့ပါပြီ။မနုဇာရီသည်စာအုပ်များ၏ချောင်ရဲတွင်ရောက်နေ၏။အယောင်းသက်သောစာအုပ်များကစာ၏ရှေ့ဘက်နေရာကောင်းတွင်နေရာယူထားသည်။မင်းသိန်ခါလိုနာမည်မရှိသေးသောကလောင်တင်များမှချောင်ရဲတွင်ခြင်ကိုက်ခန်းနေရလေသည်။ဟိုဘယ်နှအုပ်လောက်ရောင်းရလဲ။လားတင်တဲ့နေရာဆပြီးတော့အခုချိန်ဒီကတော့မေးတဲ့လူဆိုလို့ခမည်းတော်ယောက်ပဲရှိတယ်။ရောင်းဖို့ဆိုတာတော့ဝေလာဝေးပဲ။ဆိုင်ရှင်ကမောင်ရွှေစွန်ကိုမသိ။တာမန်စာအုပ်ဝယ်မိလူထင်၍ပွင့်ပွင့်လင်းလင်းပြော့ပြလိုက်သည်။ခမောင်သိခေါ်မောင်ရွှေစွန်သည်စိတ်မလျှော့သေးပေ။ရန်ကုန်မှာစာအုပ်ဆိုင်တွေအများကြီးရှိသည်။တစ်ဆိုင်မရောင်းရလျင်တစ်ဆိုင်ရောင်းရမည်။ဘာရေးလဲ။နောက်တစ်ဆိုင်ထပ်မေးမည်။မောင်ရွှေစွန်သည်နောက်တစ်ဆိုင်သို့သွားမေးပြ၏။နောက်တစ်ဆိုင်ကလည်းပထမဆိုင်အတိုင်းပင်ဖြစ်လေ၏။ဟီထအောင်ပုံနေသောမနုဇာရီစာအုပ်ပုံကြီးကိုလက်ညှိုးထိုးရပင်ပြလိုက်သေး၏။ဟိုမင်းသိခါရဲ့မနုဇာရီကဘယ်လိုလဲအယောင်းသွဲ့ရလား။သူ့ကိုမောင်ရွှေစွန်မန်းတည်သောစာအုပ်ဆိုင်သို့ဝင်ဆောင်တန်းသည်။ထိုစာအုပ်ဆိုင်ကခက်ပြက်ပြက်ပြောရသူဖြစ်၏။ဩအယောင်းထိုင်းရလားလို့မေးမှပေါ့ကွာ။ရောင်းရဖို့နေနေတာလားကွာ။ကင်ကြီးမဲ့လူတောင်မရှိဘူး။ရန်ကုန်တမျိုးလုံးစာအုပ်ဆိုင်နေစုံသွားပြီ။ဘယ်ဆိုင်မေးမေးထူနီ၎င်းမနုဇာရီစာအုပ်တအုပ်မှမရောင်းရမနုဇာရီကိုပထမအကြိမ်ပုံနေခြင်းအဖြစ်အုပ်ရည်2000ရိုက်သည်အုပ်ရည်2000ရိုက်တာ2000နှစ်အုပ်ကျန်းနေသည်ဆိုသောရည်စရာဟာတလိုဖြစ်နေသည်နှစ်အုပ်ကနမူနာရိုက်ထားသောနှစ်အုပ်ဖြစ်သည်မနုဇာရီကခွက်ခွက်လန်ယုံမကပက်ပက်လန်အောင်ရှုံးလေပြီဟက်တက်ကွဲယုံမကစေးယုံတက်ပြီးဆယ်ချက်လောက်ချုပ်ရအောင်ကွဲလေပြီအော်တော့โอ้เมนอคูสามูก็บลาอยากไปเลยอองมิงลาลั้นไถมาอกขုံတွင်ละระมัยหมั่นล้วยท้ายနေတော့อองท้วนขอเมนเต็งคากูมောင်ชวยซွန်ก็เมดีเมนดีแต่ไอ้แมโหสามูไปไล่ได้เนี่ยทําไมไม่ซ่าลูกงวย40ตองน่ะเว้ยชื่อไอ้40เว้ยยะทาได้เลยขมောင်เต็งขอมောင်ชวยซွန်ก็งะตะเลรูปยงเลยปยงไล่ไปเอ้ยบาไปผิดๆกว่าอะลุลุเตะสร้าชุ่มหญิชุ่มแมญัดฉิญญัดရှုံးနာမြတ်တာကိုလုံမို့အဲ့ဒါသူ့လုံကိုလုံကကိုရဲ့စာမှုကအပြည့်ဝရဖို့ပဲအော်တော့စာရေးဆရာတယောက်ရဲ့ဂုဏ်သိက္ခာနေနေတော့စာမှုကကိုထိုက်ထိုက်တန်တန်ရဖို့မင်းလိုရလိမ့်မယ်အဲအဲ့တော့ငါဘာလုပ်အောင်မလဲဟိုထုတ်ဝေသူကိုသွားပြီးတော့လဲပဲညှစ်ပြီးတော့ငါပိုက်ဆံပြန်ပေးလို့တောင်းအောင်မလားဟောငါပြောတာဒီလိုမဟုတ်ဘူးကွာလုံညွန်ဝိထုဤတုတ်ကိုအောင်မြင်စွာရေးနိုင်တဲ့စာရေးဆရာတယောက်နေနဲ့ရင်ကော့ခေါင်းပေါ်ပြီးတော့ကျုပ်ရဲ့စာမှုကသို့မဟုတ်ညံပူဇော်ကငွေကိုချီးမြှင့်ပါဆိုပြီးတော့ခတ်တင်းနဲ့တောင်းရမယ်။ဘယ်တော့တောင်းရမှာလဲ
ဆောင်းတွေပြန်သိမ့်ပြီးတော့တရက်နဲ့ကြရင်တော့ပြီးတော့တော့ထုတ်ဝေသူမအူမလဲခင်ဗျာသူဖြန့်ထားသောဆိုင်များမှာမနုဇာတိပေါင်းများစွာကိုကားတစ်စီးနဲ့လှည့်သိမ်းရသည်ဟိုဆိုင်သိမ့်လဲအစီလိုက်ဒီဆိုင်သိမ့်လဲအစီလိုက်ဖျားဖျားဆောင်းတွေကလည်းရောင်းကောင်းလိုက်တာကားတစ်စီးတစ်ခေါက်နဲ့တော့ရပါမလားမသိဘူးအဲ့ဒီကထားငါပြီးတော့နောက်တစ်ခေါက်တော့လိုက်သိမ်းရလဲဦးမထင်နဲ့ထုတ်ဝေသူဤဒူတဝန
င်မြတ်သွားရသည်ရွှေဆွဲကြိုးတုတ်တုတ်ကြီးတကုံဝေးရမည်ဟုမျှော်လင့်ထားသောထုတ်ဝေသူကတော်မှာစာအုပ်တွေအစည်းလိုက်အစည်းလိုက်အိမ်မော်ပြန်တင်နေတာမြင်ရတော့ဟမ်ရှင်ပြောတော့ရောင်းကောင်းမယ်ဆူအုပ်ရည်နှစ်ထောင်လောက်မြန်ပြိုက်ကနေကုန်သွားမယ်ဆူဟောငါပြောတာမဟုတ်ဘူးကွအဲ့ဒါမင်းသိခါတဲ့ငယ်ချင်းမောင်ရွှေစောင်းကပြောတာဟိုစုံနေလားဒါကြီးကန်းနေစာကလေးတွေကျမဘာမှနားမလဲကဲကျမရဲ့ဆွဲကြိုးဘယ်တော့ပြန်လုပ်ပေးမှလဲဟိုသမီးရဲ့နဲ့ဆွဲလေးပါပြန်လုပ်ပေးရမှာနော်ဩစာအုပ်ချုံရတဲ့ထက်ကွာမင်းကလည်းတမောက်လင်မယားစကားများနေချိန်တွင်မနုဇာဒီအထုပ်စည်းကြီးကိုထန့်တက်လာတော့တူတဝန်းဝဲလေးဟာဟုတ်လေဒီစာအုပ်စည်းရဘယ်နဲ့ထားရမှာလဲအဲ့ဒါမင်းတော့ခေါင်းမောင်းသွားတင်တာကွာမိမဖြစ်သူကိုလက်ညှိုးထိုးပြလိုက်သည်မိမမှာဆွဲကြိုးအစားပြန်ရခိမမြင်သဖြင့်စိတ်အကြီးကျယ်ဆိုးနေသည်အေးငါကောင်းမမတင်နဲ့နင်ဦးလေးကောင်းမတင်ကောင်းလေးကစိတ်ပြက်ပြက်ဖြင့်စာအုပ်စည်းကြီးကိုဖနှက်ချွတ်၌ပြစ်ချလိုက်သည်အစည်းပြေကစာအုပ်တွေဖျို့ဖျဲပြန့်ကျဲသွားသည်ရွှွန့်ပွက်ထက်တွင်ဘွက်တစ်ပိုင်းကုန်းတစ်ပိုင်းဖြစ်သွားသည်စာအုပ်တစ်ဝက်ကရွှွန့်နေမှာတစ်ဝက်ကမေးပြော်သောနေရာမှာထုတ်ဝေသူရှိလာရို့အောင်မဲထုတ်ဝေသူရှိသလားပြုတ်တယ်အတန်ကမာကြေကြေဆွာလောင်လောင်ပါလားဒီမှာစာအုပ်တွေရှုံးလို့စိတ်ညစ်ရတဲ့အထဲလင်မယားရံဖြစ်နေချိန်မှာဘသူများပါလဲဟေးရှိတယ်ဘသူလဲဟာဘသူရမှလဲဗျစာရေးဆရာမင်းသိန်းခမနုဇာတိလုံချင်းဝိထုတော်ကြီးကိုအောင်မြင်သွားရေးသားခဲ့တဲ့စာရေးဆရာမင်းသိန်းခမောင်ရွှေစွန်မြောက်ပေးထားသဖြင့်မင်းသိန်းခသည်ခမမာလေးတန်ဖြင့်တုံ့ပြန်ကထုတ်ဝေသူရဲ့အိမ်ပေါ်သို့ရင်ကော့စွာတက်လာသည်အေးလာပါလာပါခမောင်မျောနေတာနဲ့အတော်ပဲလာရမှာပေါ့ဗျအဲ့ဒီလုံချင်းဝိထုရဲ့အတွက်ကစာမှုကအဖြစ်ကကျုပ်ကငွေ40ကျပ်ပဲရသေးတယ်နောက်ထပ်ကိုရရတဲ့အများကြီးကျန်နေတယ်ခမောင်ဘယ်လောက်ထပ်လိုချင်လို့လဲမောင်ရွှေစွန်ပြောတာတော့တထောင်လောက်ပေါက်သေးရှိတယ်လို့ပြောတယ်ထုတ်ဝေသူကမရည်ချင်ပဲလေချောင်းညက်က6ကက်ကက်ရှိသည်ဟာရှိသေးနဲ့စာမှုကနဲ့တော့မနိုင်ပြီထင်တယ်ကိုလူက။ဟိုမလာတယ်မှန်တာတွေကျုပ်ကမလို့ချင်းသမင်းမိုးဖြစ်ကျုပ်ကျူထားတဲ့40ကိုနှုတ်ပြီးတော့9960ကိုပေးပါ။ကျွန်ုပ်သာထုတ်ဝေသူဆိုရင်ထို့သို့လာတောင်းခံမှာကဟိုက်ရှာလဘတ်ကြီးအခွန်တသိန်းလောက်ဆိုလိမ့်မည်။ထို့သို့ထုတ်ဝေသူကဟိုက်ရှာလဘတ်ကြီးအော်မြတ်စာဒေါသတွေတဖွာဖွာထွက်လာသည်။မျက်နာတစ်ပြင်လုံးငရုတ်စီတွေတုတ်လိမ့်လိုက်သလိုရဲရဲနီလာသည်။ဟာကိုတော်မပြောနဲ့ဗျကိုပြတော်မပေးနိုင်ဘူးဟင်ဒါပြောလေခမနားမပါဘူးလားပါတယ်တစ်ဖက်တော်မကောင်းနှစ်ဖက်လုံးအပြည့်စုံပါတယ်အေးပါရင်လည်းသဘောပေါက်တပြားမှမပေးနိုင်ဘူးအရင်40တော်မှကျုပ်ကနားမလဲလို့ပေးမိတာမိုက်လို့ပေးမိတာထိုသူမှာပြောရင်ပြောရင်ဒေါပွားလာရေးလာလာခမအိမ်မော်ခဏလောက်တက်ခဲ့သားမအိမ်မော်သူခေါ်သဖြင့်မင်းသိန်းခနည်းနည်းလန့်သွားသည်ဗာလဲရိုက်မလို့လားသားနဲ့ထိုးမလို့လားသို့တော်သူသည်ကြောင်မြောင်းကြီးသားဖြစ်သည်ကြောင်မြောင်းကြီးသားတို့သည်တရေဘောနေသူများမဟုတ်တတိကြောင်သူများမဟုတ်ခမရဘာလို့မလဲတက်တယ်ကွာအေးတက်ရုံနဲ့မပြီးဘူးအခန်းထဲပါဝင်လိုက်စမ်းပါဒုက္ခပါပဲအခန်းထဲတောင်ဝင်ခိုင်းနေပြီနှုတ်ခမ်းမွေးစုပ်ဖွားကိုတပင်မှမကြံအောင်ဝိုက်နှုတ်ကြမလို့များလားဂိုင်းဝင်ဆိုလဲဝင်နေဗျာအခန်းထဲတွင်ခါထောက်ရက်နေသောထုတ်ဝေသူ၏မိမကိုမြင်ရသည်သူ၏မျက်လုံးများမှာမိကြီးကနှခဲကဲသို့ရဲရဲနီးနေသည်မိကြီးသားရှင်ဒုက္ခပေးထတာအခန်းပတ်လည်သို့လက်ညှိုးထိုးပြသည်နာယံတွင်ပုံထက်ထားသောမနုဇာတိစာအုပ်များကိုမြင်ရသည်အခန်းတစ်ခုလုံးမနုဇာတိတွေနဲ့ပြည့်နေသည်မဲရှင်ဟာမရရဲ့တခန်းလုံးနေရာယူထားလို့ဂျမတို့လင်မယားနှောက်ကအိပ်ဆရာအောင်မရှိတော့အိမ်ငန်းထဲမှာလည်းမနုဇာတိအဲ့ကန်းထဲမှာလည်းမနုဇာတိမိဖို့ကြောင့်နဲ့မှာလဲမနုဇာတိအိမ်သာတဲ့ထားဖို့တောင်မှအခန့်အကျင်းနေလို့ဟမ်
တရင်လုံးလဲစာအုပ်တွေကြီးတဲ့ဖြစ်ကုန်ပြီအဲ့ဒါရှင်ဒုက္ခပေးထားတာကျွန်တော်ဤမိတ်ဆွေကြီးကိုအောင်ထွန်းခေါ်မင်းသိမ့်ခါမှာစာအုပ်ပုံကြီးကိုကြည့်ကဘာပြော၍ဘာဆိုရမှမသိတော့ပြီထုတ်ဝေသူလင်မရအတွက်အာနာတယ်လို့လို့စိတ်မကောင်းတယ်လို့လို့ခံစားရသည်အဲ့ဒါတော့ရှုံးနေတာတော့မှစာမှုကလာတောင်းနေသေးတယ်စာမှုကဆိုသဖြင့်မိမခမဒေါသတွေစုပွက်လာသည်အမေရှင်းစာမှုကအသာထောင်းကျမဆွဲကြွတော့ဘယ်လိုပြန်လို့မှမသိသေးဘူးအဲ့လောက်ဒုက္ခပေးရင်လည်းတော့ပေါ့ရှင်ကျွန်တော်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းသိမ့်ခမစာမှုကတပြားမှမရပဲကိုချောင်းချောင်းဖြင့်ပြန်လာခဲ့ရသည်ထိုကိစ္စနဲ့ပတ်သက်၍ကျွန်ုပ်အိုင်စေးကိုအောင်ထွန်းမောင်ရှိစွန်မြောက်ပေးလို့တွားတောင်းတော့ကရင်ကော့သွားပြီးပြန်လာတော့နှုတ်ခမ်းဝဲကုတ်ပြီးပြန်လာတာဘာဖြစ်လို့လဲပြဟုမေးတော့ခါမင်းသိမ့်ခါဒီလိုပြဂုရုကိုရကျုပ်ဆက်တောင်းနေတော့နောက်တဟာမရတဲ့ပြင်ကျုပ်စီပေးထားတဲ့ငွေ40တောင်းပြန်တောင်းမှဆိုလို့ဆင်ပြေခဲ့ရတာဗျဟုပုတ်တင်ညိုပြုံးလေးပြုံးကပြန်၍ဖြေလေတောက်ထဲဖြင့်မင်းသိမ့်ခလက်လျှော့မိလို့စာရေးဆရာဖြစ်အောင်ဆက်ကြိုးစားမိလို့ကျွန်တော်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းသိမ့်ခသည်ရန်ကန်စကားနဲ့ပြောရမည်ဆိုသောမဟာပူရိသယောက်ျားကောင်းယောက်ျားမြတ်ဖြစ်ပေ၏သူခမမနုဒာတိလုံချင်းဝတ္ထုဤတုံလုံးတွက်စာမှုက40ချက်သာရရှိခဲ့ပြီးထုတ်ဝေသူဤနေမဲငဆဆက်ဆံမှုကိုခံခဲ့ရသည်တခြားသူသာဆိုလျှင်ဤသို့ကြုံရပါကစိတ်ပြက်လက်လျှော့သွားမိမှာဧကံအမှန်ဖြစ်သည်မင်းသိမ့်ခကအားလျှော့သူမဟုတ်စိတ်ပြက်သူမဟုတ်ပင်လယ်ထဲတွင်လက်ပြကူရသောအလောင်းတော်ဇနကမင်းသား၏စိတ်တက်မျိုးအပြည့်ရှိသည်တစ်ကြိမ်မအောင်လျင်နှစ်ကြိမ်ကြိုးစားမည်နှစ်ကြိမ်မအောင်လျင်လေးကြိမ်ကြိုးစားမည်လေးကြိမ်မှမအောင်သေးလျင်ရှစ်ကြိမ်16ကြိမ်ဇာတို့ဇာတို့ကြိုးစားမည်ယောက်ျားတို့လုံးလာတေဃာမလျှော့ရမည်ဟုစကားဆိုယူရှိသည်ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းသိမ့်ခကတေသည့်တိုင်အောင်လျှော့မည်သူမဟုတ်နောင်တမလွန်ဘဝအထိအောင်မြင်အောင်ဆက်ကြိုးစားမိအာကယောက်ျားဖြစ်သည်စာရေးဆရာဖြစ်ခြင်းစိတ်ကိုချိုးနှင်၍မရလုံချင်းစာအုပ်ကလည်းတအုပ်ဆူဆူသလောက်ပက်လက်လန်အောင်ကွဲခဲ့ပြီဘာဆက်လုပ်မည်နီစာပဲဆက်ရေးယုံပေါ့မင်းသိန်ခါသည်စာပလင်းနှင်းမောင်းဝတ္ထုတူများကိုပြမှုမဂ္ဂဇင်းတွင်လစဉ်ရေးလေ35ရက်ဖြင့်မိမိအားလျောက်ကိုဖြည့်သိမ့်ရရှာလေပြမှုမှစာမှုက15ချက်ကလည်းလွန်စွာလက်ပေါက်ကပ်၏တာဝန်ခံအယ်ဒီတာနီလင်းမောင်နဲ့တွေ့မှရသည်မတွေ့လျင်မရတခါတည်းံတွေ့ပါလျက်နဲ့ထုတ်ဝေသူကမပေးသေးသဖြင့်တမေတမောစောင့်ရရှာသေး၏နီလင်းမောင်ကိုယ်တိုင်အယ်ဒီတာလာသာမထုတ်ရသည်မင်းသိန်ခါဤစာမှုကကိုဘယ်လိုမှစိုက်မပေးနိုင်ထိုကာလများကအယ်ဒီတာရောစာရေးဆရာပါအလွန်ကတိကောက်ဖြစ်ရသောကာလများဖြစ်သည်တနေ့တစ်နေ့နေလေးမောင်ကိုလည်းအစဉ်အသင့်တွေ့ထုတ်ဝေသူထံမှလည်းစာမှုကပေးထားပြီးဖြစ်၍15ချက်ကိုရှော့ရှော့ရှူရှူရခဲ့သည်သို့သောမထင်မှတ်သောပြဿနာနှင့်လာတိုးရသည်ဇော်မျိုးသက်သည်သူ့စာမှုပါမည်ထင်ပြီးပြစ်မှုတိုက်သို့ရောက်လာသည်စာမှုကမပါသည်ထိုသင်ကတိုက်တိုင်းလိုလိုပင်စာမှုပါမှစာအုပ်ထက်မှစာမှုကပေးရသည်ဇော်မျိုးသက်ကမြောက်ကလာသို့ပြန်ရမည်ဘောတော့ကျွန်တော်လမ်းသေးတော့ထွက်လိုက်အောင်မြတ်ကျွန်တော်မှပြန်စရာကားကမရှိတော့မင်းသိန်ခခမရစာမှုက15ချက်နဲ့နီလေးမောင်လက်ထောက်အယ်ဒီတာအောင်ချစ်သူနဲ့ဇော်မျိုးသက်ကိုပါလက်ဖက်ရည်တိုက်ပြီးပြီသူလဲတောက်ပြီးပြီထိုသင်ကလက်ဖက်ရည်တစ်ခွက်ကိုတမတ်ဖြစ်၍15ချက်မှတကြက်လျော့သွားပြီဇော်မျိုးသက်ကပြန်စရာလမ်းသေးမရှိ၍လာတောင်းတော့သူခမရမနေနိုင်ရှာသုံးချက်ဆိုရင်လောက်မလားဟာလောက်တယ်လောက်တယ်ဘိုးတဲ့ပိုက်ဆံကိုဆေးလေးတောင်ဝယ်တော့လို့ရသေးတယ်။မင်းသိန်ခါဒီတကူကောင်းသမားမဟုတ်တကူကောင်းစိတ်မရှိရသမျှကိုဝေမျှသုံးလို့သူဖြစ်သည်ငွေကိုအကျိုးရှိအောင်သုံးနည်းကိုထိုစဉ်ကပင်သူနားလည်ခဲ့သည်မောင်ရွှေစွန်ဤပြောပြချက်အရကျွန်ုပ်ရေးခဲ့သောအမှားနှစ်ချက်ကိုဤစာမှုတွင်တင်ပြခြင်းပါသည်မင်းသိန်ခါအလုလုခဲ့သောစံဆက်မှာတပိန်စံဆက်မဟုတ်ပါ၄000ကံမှပြီတော်ဤစံဆက်ဖြစ်သည်မင်းသိခါနဲ့မင်းသိဟကလောင်မီတပြိုင်တည်းယူခဲ့သည်ကိုလည်းပြင်မှတ်ကြသေးလိုသည်မင်းသိခါကအရင်ကြ၍မင်းသိဟကနောက်ကြသည်ဟုမင်းသိခါ၏နှုတ်မှပြောပြခဲ့ပါသည်ထိုနှစ်ချက်ကိုပြင်မှတ်ကြပါရန်မေတ္တာရက်ခံပါသည်မင်းသိခါသည်4000ခန့်ပြည်တော်၏ဆန်သက်တွင်စည်ရေးလုပ်ခဲ့စဉ်ဘေးရင်ပညာကိုစတင်လေ့လာခဲ့သည်
ဘေရင်ပညာကိုအတန်ငယ်တက်ကြွလာသောအခါနက္ခတ်ပညာကိုပါပူးတွဲလေ့လာခဲ့သည်။ကြောင်မြောင်းတွင်နေထိုင်သောအိမ်ကအမှုဖြစ်နေသည်။အမှုအတွက်တရားစရိတ်မရှိ၍ပြည်တော်၏မှထွက်ပြီးနယ်လှည့်ဘေရင်ဆရာလောက်ရသည်။ကြောင်မဲသူရောက်သွားစာအုပ်ဆိုင်ဒီဇိုင်းတွင်ပြည့်မှုမဂ္ဂဇင်းကိုဝင်ရိပ်လှန်ကြည့်သည်။သူရေးပေးထားသောပထမအဦးဆုံးစာပလင်းနှင်းမောင်ဝတ္ထုပြည့်မှုတွင်ပါလာသည်ကိုဝမ်းသာပွဲရာတွေ့ရသည်။ဘေးတွင်ဒူပါလာသောစာသမားတယောက်ကိုပြတော့ဟာသွားသားမှာကွာမင်းကလည်းသူများရေးထားတာကိုမင်းရေးထားတာဆိုပြီးလားညာမနေပါနဲ့ကျုပ်ကတော့မယုံခါခါတီတီအပြောခံရသည်ပထမဆုံးလုံရင်မနုဇာတိမအောင်မြင်၍မင်းသိန်ခဘေးတွင်ထွက်ဟောရပြန်ပြီဒီတခါတော့ရှမ်းမြောက်မဟုတ်ရှမ်းတောင်ဖြစ်သည်ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့တွင်ဘေးတွင်ဟောရသည်ဆိုင်ငန်းခန်းသားတွင်ခန်းခန်းနာနာဟောရသည်မဟုတ်တောင်ကြီးသေးတဲ့မှဓမ္မဆိုင်ကော်ရီဒါတွင်ပိတ်ဆိုင်မှုတ်ချိတ်ကဟောရခြင်းဖြစ်သည်လမ်းဘေးဘေးတင်ဆရာမှတကယ့်ကိုလမ်းဘေးဘေးတင်ဆရာသူရှိမှကားတွေလူတွေဥတဟူသွာလာနေသောကတ္တရာလမ်းမကြီးပဲရှိသည်ရှမ်းပြည်ရာသီဥတုမှာအေးတက်လွန်ခဲ့သည်အချမ်းတက်ကနေရောညပါမပြတ်ရှိနေသည်နေရနေရောင်လေးနဲ့မှတော်သေးသည်ညဆိုလင်ပူချမ်း၏မင်းသိန်ခါမှာအနှွေးတယ်လုံလုံလောက်လောက်ပါမသွားကိုအင်းကြီးအဟောင်းလေးတထဲသာပါသည်ဆောင်းလဲဖောဖောတည်တည်မရှိတောင်ကြီးမြို့တွင်ဖြစ်သလိုနေထိုင်၍ကိုအင်းကြီးအဟောင်းလေးဝက်ခါဆောင်းမလေးကိုခြုံပြီးတောင်ကြီးဆောင်းကိုခိုက်ခိုက်တုံတုံနဲ့ရင်ဆိုင်ဖြတ်တန်းရသည်ချမ်းလွန်းတော့မနေနိုင်ညာကြီးသကောင်မီးထလုံရသည်နေဘေရင်ဟောညမီးလုံ၍ချိုးချိုးငယ်ငယ်နေရသည်ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခါမှာသူ့တာဝန်ကိုသူမမေထိုတာဝန်ကစာရေးသည့်တာဝန်ဖြစ်သည်ညညချမ်းလွန်၏အိမ်မရသည့်အတူတူမင်းသိန်ခစာထိုင်ရသည်စာရေးနေရလျင်စာထဲကိုစိတ်ရောက်နေ၍အချမ်းသက်သာသလိုလိုပင်ထင်ရသည်ဤသို့ဖြင့်ဒုတိယမြောက်လုံရင်ဝတ္ထုဖြစ်သောစာပလင်းနှင်းမောင်နှင့်ဗရုံသုံးကောင်ဝတ္ထုရေးပြစ်သွားသည်ညကိုနည်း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 ချင်းရေးရမှစာအုပ်တုပ်ဖြစ်အောင်ညပေါင်းများစွာရေးခဲ့ရသောဝတ္ထုစာပလင်းနှင်းမောင်နှင့်ဗရုံသုံးကောင်ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခသည်အနေချွတ်တဲ့အစာချွတ်တဲ့အဝတ်ချွတ်တဲ့ပင်မဆင်းရဲစွာဘေရင်ဟောရင်မှဗရုံသုံးကောင်ကိုအောင်မြင်စွာရေးသားနိုင်ခဲ့ပြီထိုအောင်မြင်မှုအတွက်တောင်ကြီးတစ်ဝိုက်တွင်ရှိကြကုန်သောတောဆောင်နှက်တောင်ဆောင်နှက်မြို့ဆောင်နှက်ရွာဆောင်နှက်ဈေးဆောင်နှက်နတ်မြတ်ပေါင်းနှက်ကောင်းတို့သည်ဦးဝဲလူသားအသင်သည်ယောက်ျားကောင်းယောက်ျားမြတ်ပေတကားဟုချီးကျူးကြလိမ့်မည်ဟုကျွန်ုပ်ယုံကြည်ပါသည်ဗရုံသုံးကောင်တော့ပြီးသွားပြီဗရုံတစ်ကောင်လျင်မိမြတန်၍သုံးကောင်ဆိုပါကမိမြတန်မီနီမနုဇာတိတုန်းကလူမဖြစ်ညစ်ကြဲငွေလေး40နဲ့ပြီးလိုက်ရမှာလားယခုမင်းသိန်ခကရခင်မင်းသိန်ခမဟုတ်တော့ပြီပြည့်မှုမဂ္ဂင်းတွင်စာပလင်းနှင်းမောင်ဝိထုတို့များလည်းရေးနေသဖြင့်အထိုက်လျောက်ထင်ရှားသာပြုနေပြီပရိသတ်ရှိသင့်သလောက်ရှိနေပြီအညတရမင်းသိန်ခမဟုတ်တော့လူသည်များသာမင်းသိန်ခဖြစ်လာပြီပြည့်မှုမဂ္ဂင်းတာဝန်ကအဲဒီဒါနီလေးမောင်ထံကိုဗရုံသုံးကောင်ကိုစာမှုပြီးနေကြောင်းစာရေးလိုက်သည်နီလေးမောင်ကသူစာမှုကိုပြည့်မှုမဂ္ဂဇင်းထုတ်ဝေသူကိုပြသည်ထုတ်ဝေသူကသူဇနီးကိုထိုစာမှုရရန်အတွက်တောင်ကြီးသို့လွှတ်လိုက်သည်ထုတ်ဝေသူရဲ့ဇနီးမှာတောင်ကြီးသို့မရောက်ဘူးသွားဘူးလာဘူးရှိသူများထံမှမေးမြန်းပြီးသွားရသည်တောင်ကြီးရောက်တော့တဲခိုကမှတဲသည်မင်းသိန်ခဘယ်နေရာမှမသိဘသူမေးရမှန်းလည်းမသိမဲဦးလေးဟိုဆရာမင်းသိန်ခဆိုတာသိလားတောင်ကြီးတွင်တွေ့ရသောပအိုအမျိုးသားကြီးတယောက်ကိုမေးကြည့်တော့မသိပါဘူးကွယ်တခြားတယောက်ကိုမေးကြည့်ပါဟုရီမွန်စွာဖြေသွားသည်ထုတ်ဝေသူရဲ့ဇနီးမှာဟိုမေးဒီမေးရှောက်မေးနေတော့လဲတောင်ကြီးတစ်မျိုးလုံးစာရေးဆရာမင်းသိန်ခကိုတိတိသူမတွေ့ရသို့သောမေးပါများစကားရဆိုသည့်အတိုင်းကားစပယ်ယာတယောက်ထံမှသတင်းစတင်ရလာသည်ဩတောင်ကြီးမှာစာရေးဆရာမင်းသိန်ခဆိုတာမရှိဘူးဗျာဟိုဘေးရင်ဆရာတယောက်ကတော့ရှိတယ်မင်းသိခါလာဘာလာတော့ကျွန်တော်လည်းမသိဘူးအဲဟုတ်ပြီဟုတ်ပြီဟိုဘေးရင်ဟောနေတယ်လို့လည်းကြားတယ်အဲဘယ်မှာဟောတာလဲအဲ့ဒါလည်းကျွန်တော်ကတော့မသိဘူးဗျသူများပြောတာကြားဘူးလားအမပဲရှာကြည့်ပေါ့ဗျာထုတ်ဝေသူဤဇနီးမှာတောင်ကြီးမြို့ပေါ်မှာဘေးရင်ဆိုင်ပုံများကိုလိုက်ရှာကြည့်သည်ဆိုင်နဲ့ကနားနဲ့ကြားကြနာနာအခန်းစားဟောနေကြသောဘေးရင်ကမ်းများစုံပြီးမင်းသိခါကိုဘယ်ဘေးရင်ကမ်းမှမတွေ့တောင်ကြီးမှနေတယ်ဆိုတာဟုတ်မှာဟုတ်ပါမလားပြန်လာပဲအေးတယ်ဟုဆုံးဖြတ်ကတောင်ကြီးစည်းသူဈေးဝယ်ရန်သွားသည်
စေတဲ့ရှိသမဆိုင်ရှိသူရောက်သွားသည်ပိတ်ဆိုင်မှုနောက်ခံကခန့်ငယ်ငယ်ထိုင်းနေသောလူငယ်တယောက်ကိုတွေ့ရသည်သူရှိမှဘေးရင်မေးသူတယောက်မှမရှိထိုနေ့အတွက်ဈေးဥမှပေါက်ပါသေးလေသာထုတ်ဝေသူဤဇနီးသည်မင်းသိန်ခရှိသူတွားရသည်မင်းသိန်ခမျက်နာလျက်စည်းလက်သလိုဝင့်ငနဲ့လက်သွားသည်ဈေးဥတော့ပေါက်ပြီဟောထိုင်ပါခင်ဗျဘေးရင်ကြည့်မှလားလက္ခဏာကြည့်မှလားထုတ်ဝေသူဇနီးကမင်းသိန်ခကိုမြင်မှုထားသည်မင်းသိန်ခကထုတ်ဝေသူရဲ့ဇနီးကိုမမြင်ဘူးသေးပေဘေးရင်ကြည့်မိသူထင်၍အထိုင်ခိုင်းသည်ထုတ်ဝေသူဇနီးကလည်းခက်တီတီဝင်းထိုင်သည်နာမည်ကဘလို့ခေါ်ပါသလဲအဲမပြုံးလို့ခေါ်ပါတယ်မပြုံးဆိုရင်တော့ကျတာပတိသမီးဖျားမယ်အဲမွေးတဲ့ဂုဏတက္ကရီကိုပြောပါမြန်မာလိုပဲပြောပြောအင်္ဂလိပ်လိုပဲပြောပြောကြိုက်တာပြောပါမပြောနိုင်ဘူးမင်းသိန်ခဥကြောင်ကြောင်ဖြစ်သွားသည်ဘေးရင်ဆိုင်ရှိလားထိုင်ပြီးမွေးတက္ကရီမေးတော့မပြောဘလို့မိမ့်မပါလဲဟင်ခင်ဗျာဘေးရင်မေးဖို့လာတာမဟုတ်ဘူးလားမဟုတ်ပါဘူးဟင်ဒါဖြင့်ဘာဖြစ်လို့လာတာလဲမပြောငါပြုံးရှင်သောမျက်နှာဖြင့်လာရင်းကိစ္စကိုပြောပြသည်ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခသူနှစ်ဖူးသူလက်ဝါးနဲ့ရိုက်ကာဟိုက်ရှာလက်ပတ်ကြီးမအော်နိုင်ပဲပါဇက်အဟောင်းသားပွင့်သွားသည်ဟိုဆရာဆာမူစာအုပ်ထုတ်ဖို့လာခဲ့တာပါဗျာဟိုကျွန်တော်ဆာမူဟုတ်လားမနုစာရီတောက်ထဲနဲ့လုံရင်းထုတ်ရန်လန့်သွားတော့မင်းသိန်ခါကပြောသည်မပြုံးကသူ့ရဲ့လက်ပွေအိတ်ကိုဖွင့်၍စာရသောင်ကိုထုတ်ပေးသည်ဒါကဆရာကိုနီလီမောင်စီကိုရေးလိုက်တဲ့စာလေးအဲ့ဒါပြန်ယူလာတယ်ဒီစာမူထဲမှာပါတဲ့ဆရာဆာမူလက်ပြသုံးကောင်ဩဘရုံးသုံးကောင်ပါမပြုံးကအဲအဲ့ဒါကိုညီမအထုံးမယ်ကျမရဲရရှိတဲ့ဦးအမိကဆရာကြီးဥပတ်တော်ရဲ့သားအလက်ကိုခမောင်စီရဲ့ဇနီးပါကိုခမောင်ကြီးတော့ဆရာသိမှာပေါ့ဟိုသတင်းစာဆရာကြီးဥခမောင်ကြီးလေကျွန်တော်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခါမှာဘာပြန်ပြောအမှမသိအောင်ဝမ်းသာလုံးစို့သွားသည်သူဤကံစားတာများပြန်တက်လာပြီဟုဘေးရင်တွက်မကြည့်ရပဲအလိုလျောက်တိစိတ်ဖြင့်တိလိုက်ရသည်ဒါနဲ့ဆာမူကဟို40အဲဟုတ်ပါအောင်မပြုံးတော့ဘလို့ရွယ်ထားတာလဲအဲကျမတို့ကတော့ဒီစာမူစာမူက3000ကျော်မယ်လို့ရည်ရွယ်ထားပါတယ်3000ဆိုသောအတန်များမင်းသိန်ခါဤနာဝတွင်ပဲ့တင်ရိုက်သွားသည်ဝိထုနာမည်ကစာပလင်းနှင်းမောင်နဲ့ပဒုံ3000ရမိစာမူကကလည်း3000 3000နဲ့3000တရင်ကြေသွားပြီရတယ်လေထုတ်ပါမအောင်မြင်ငင်ကမိမိကထုတ်ဝေစုသည်သွားရသည်အောင်မြင်ဖို့အလားလာရှိလာတော့ခါထုတ်ဝေသူကမိမိစီတို့လိုက်လာရသည်မပြုံးသည်တောင်ကြီးအထိတကူးတကလိုက်လာပြီးစာမူက3000ပေကပရုံး3000ဝတ္ထုစာမူကြီးကိုယူသွားလေမင်းသိန်ခါဤစာပလင်းနှင်းမောင်နဲ့ပရုံး3000ဝတ္ထုကြီးထွက်ပြီးပြမှုမဂဇင်းနဲ့သတင်းစာတွင်အထက်ပါကြော်ညာကိုထည့်လိုက်ရာနေမအမှားသာများတဖွဲဖွဲရောက်လာကြလေရန်ကုန်မြို့ပေါ်မှဆိုင်များတွင်လည်းအတန်အသင့်ရောင်းရလေကျွန်တော်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခသည်လွန်စွာအားတက်လာပြီးစာပလင်းနှင်းမောင်နှင့်မြန်ရသာတာတီအခန်းဆက်ဝတ္ထုရှိကြီးကိုပြမှုမဂဇင်း၌ရေးလေ၏စာပလင်းနှင်းမောင်နှင့်ပဒုံသုံးကောင်မှတစားတစားနှင့်အယောင်းလိုက်လာသည်ထိုချိန်တွင်ပထမလက်ရာမနုဇာတီကိုပထမထုတ်ဝေသူကဂုံဒုစာပေတွင်တအုပ်ပြား90နှုန်းနှင့်အဟောင်းချရောင်းသည်ဂုံဒုစာပေကတမတ်အမျက်တင်ပြီး85ပြားဖြင့်ပြန်ရောင်းသည်မနုဇာတိသည်အသည့်တွင်လွန်စွာကံကောင်းခဲ့သည်ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခါမှာတောင်ကြီးတွင်ဘေးရင်ဟောရင်မှရန်ကုန်တရင်ကိုနားဆွင့်နေရ၏ဘရုံသုံးကောင်အယောင်းသွက်လာကြောင်းပြမှုမှမြာယာသာတာတီကိုလူကြိုက်များလာကြောင်းဝမ်းမြောက်ဖွယ်တရင်ကောင်းများကိုကြားရသည်ထို့ပြင်မနုဇာတိပါဟောင်းစည်းကွက်တွင်လွန်စွာအယောင်းသွက်နေကြောင်းဆက်၍ကြားပြန်၏ဟိုမြာယာသာတာတီကိုလည်းကျမတို့ပဲထုတ်မယ်မပြုံးလို့ပင်မြန်ရသာတာတီကိုဆက်ထုတ်သည်မင်းသိန်ခသည်အောင်မြင်ခြင်းလမ်းပေါ်သို့ခြေချမိလေပြီရှစ်ဆက်၍အောင်လံလွင့်ကလမ်းဆက်လျှောက်ဖို့ပဲရှိတော်သည်မင်းသိန်ခကမြန်ရသာတာတီအတွက်စာမှုကတိုးတောင်သည်မပြုံးလို့ကမပေးဗရုံးသုံးကောင်းတော့ကလို့3000ပဲပေးသည်ထုတ်ဝေသူနဲ့စာရေးဆရာရေအိုးနဲ့ရေမုတ်ဖြစ်တော်လဲဒီရေအိုးနဲ့စိတ်တိုင်းမကြလင်နောက်ရေအိုးသို့ပြောင်းရမည်ကျွန်တော်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းသိန်ခါမှာနောက်ထပ်ဘာတွေဆက်ရည်ပြီးဘယ်ထုတ်ဝေသူနဲ့ဘယ်လိုလက်တွဲအောင်မည်နီကျွန်ုပ်တို့စောင့်ကြည့်ကြပါစို့ချစ်သောမောမီကိုခွဲခွာရတော်မူ
ဘဝသည်လေလွင့်ရော်ရော်ဝါလိုလွင့်ရင်ရာလွင့်နေသည်နယ်လေဘေဒင်ဆရာဖြစ်ရှမ်းမြောက်မှရှမ်းတောင်သို့ရောက်လာသည်တောင်ကြီးတွင်အခြေချမီကြံကမှကံကြမာကတမျိုးလှဲ့ပြောင်းလာပြန်ပြီရှမ်းမြေကိုအလွမ်းတဝေဝေနဲ့ခွဲခွာရအောင်တော့မှာပါလားကျွန်တော်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းတိန်ခသည်သမဆိုင်ကော်ရီတာရှိဘေဒင်ဟောကမှတောင်တန်းကြီးများကိုကြည့်ငေးရင်းလွမ်းနေသည်တောင်တန်းကြီးမှာတောင်ကိုးတွေဝေလျက်မြူတွေဆိုင်နေသည်တောင်ပေါ်တွင်ထုံးဖြူဖြူဇေဒီလေးတစ်စုကိုလှမ်းမြင်နေရသည်တောင်ကြီးတွင်မိမိဘာတွေဆန်းဆောင်နိုင်ခဲ့သနည်းဘေဒင်ဟောကဝမ်းစာချရင်စာအုပ်နှစ်အုပ်ရေးပစ်ခဲ့သည်စာပလင်းနှင်းမောင်နှင့်ပဒုံးသုံးကောင်စာပလင်းနှင်းမောင်နှင့်မြန်ရသာဒါဒီစာမူကဖြစ်တောက်လင်သုံးတောင်ကျက်စီရသည်တို့တောင်တော်လဲထုတ်ဝေသူကတို့မပေးထိုစာအုပ်နှစ်အုပ်ဖြင့်ကျွန်တော်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းတိန်ခါဤနာမည်မှာမိဘုံမြန်တက်တယ်လို့တွေ့ရတက်လာခဲ့သည်မုံမြင့်အာကာသို့ပင်ရောက်စပြူလာသည်ကိုအောင်ထွန်းသည်စာမရေးရလည်းမနေနိုင်သဖြင့်ညအချိန်တွင်ဝတ္ထုတစ်ပုဒ်ဆက်ရည်သည်တဖြည်းဖြည်းချင်းရေး၍ဘုရားဆေးစုသည်လိုတတိတိဆုလာခဲ့ရာလုံးညင်းတဥ္စာရတော်မူတနေ့တည်းနေ့ထူးထူးလာသောစာမူကြီးကိုကြည်ကားကိုအောင်ထွန်းစဉ်းစားရပြီစာရေးဆရာပီပီပင်ပင်ဖြစ်အောင်ရန်ကုန်မှပြန်နေရမည်နေရရေးပို့နေလို့မဖြစ်နိုင်ဖြစ်သည့်တိုင်အချိန်တွင်များစွာကြာမည်မိမိအနေနဲ့အောင်မြင်ခြင်းလမ်းမပေါ်သို့ခြေချမိနေပြီဘန်းနိုင်ရအောင်ဆက်လျှောက်ဖို့ပဲရှိတော်သည်ရန်ကုန်ပြန်လာအောင်မယ်ဗျာတောင်ကြီးတွင်နေသားထိုင်သားကြာ၍ခေမင်သားပြုနေသောစာပေမိတ်ဆွေများဘေးရင်မိတ်ဆွေများကိုလွမ်းတသသနှင့်ခွဲခွာခဲ့ရသည်ရန်ကုန်ပြန်ရောက်တော့ဟောကန်းနေရာရှာရသည်မင်းတိန်ခဆိုသောနာမည်မှာအညွန့်တလူလူလူစားပြုပြီးဖြစ်၍ရန်ကုန်မြို့လယ်တွင်ဖွင့်ရမည်သို့မှသာမြန်မြန်လူသိသွားမည်ကျွန်တော်ဤမိတ်ဆွေကိုအောင်ထွန်းကမင်းတိန်ခသည်အစိုးတွေကလွတ်မမသိလွတ်တော့အကောင်းဘက်သို့ရောက်မမသိရောက်လာသည်ရန်ကုန်မြို့လေကောင်မဟာဗန္ဓုလပန်းညံလန်အထက်ဘလောက်ရှိမင်းသားလေးတေးသံသွင်းအပေါ်ဒတ်ထိုဓာတ်ပုံတိုက်ကော်ရီတာတွင်ဟောကန်းနေရာရသွားသည်တနေ့တနိုင်သူဤဘေရင်ဟောကန်းသို့အသားဖြူဖြူလူကြီးတန်းတန်းလူငယ်တဦးရောက်လာသည်ထိုလူငယ်သည်စောစည်းစွာရောက်နေနေကြသောဘေရင်မင်းသူများ၏ဘေးတွင်ခက်ရွရွလေးဝင်းထိုင်သည်သူ့အလဲကိုစိတ်ရှည်လက်ရှည်နဲ့စောင့်သည်။ဟဲ့နာမည်ပြောပါ။ဩမောင်ညံဝဲမှာဆရာ။ဟဲ့ခုနေတဲ့ကလေးပြောပါ။မြန်မာလူပြောပြောအင်္ဂလိပ်လူပြောပြောကြိုက်တယ်လို့ပြောလို့ရပါတယ်။မောင်ညံဝဲကခုနေတဲ့ကလေးကိုပြောသည်။မင်းတိန်ခါကတွက်ချက်ပြီးပြီးစုံစုံစည်စည်ဟောပေသည်။မောင်ညံဝဲသည်ဆရာမင်းတိန်ခါ၏ဟောချက်များကိုကျေနပ်သွားသည်။လွန်စွာရိုးရှင်း၍လွန်စွာတိကျကလွန်စွာပြတ်သားသည်မဟုတ်ပါလား။ကဲနောက်ထပ်ရောဘာသိကျင်နေလဲသိကျင်တာမေးပါဩကျွန်တော်သိကျင်တာကတော့အခုဆရာဘာရေးနေတာလဲဩကျုပ်ကဘေးတင်တွက်နေတာလေရေးနေတာမဟုတ်တွက်တာအခုလေးတင်မောင်ရုံကိုတွက်ပြီးတော့ဟောပေးလိုက်တာပဲမဟုတ်ပါဘူးဆရာကျွန်တော်သိကျင်တာအခုဆရာဘာလုံးချင်းဝတ္ထုတွေရေးနေလဲဘယ်တိုင်းနဲ့ထုံးမှလဲအဲ့ဒါပါဟိုက်ရှာလပိုင်လက်ဆက်တတော့ဘေးတင်လာမေးတဲ့သူကကိုယ့်ရဲ့စာဖတ်ပရိသတ်ဖြစ်နေပါလားဘေဒင်ပိဋကနဲ့စာဖတ်ပိဋကထတ်တူကြနေပြီ။မင်းတိန်ခါသည်လွန်စွာဝမ်းသာသွားပြီးရေတော်မူလုံရင်ဝိထုအကြောင်းကိုပြောပြသည်။ဩဘယ်တိုင်းနဲ့ထုံမဲဆိုတာတော့မသိသေးပါဘူး။ရေကောင်းကောင်းနဲ့ရေးနေတာနဲ့ဝိထုကတော့ပြီးတော့မှာပါ။ဟိုပဒုံသုံးကောင်းနဲ့မြန်ရသာတတိထုတ်ခဲ့တဲ့တိုင်းနဲ့ဆက်မထုတ်တော့ဘူးပေါ့။စာမူကတိုးတောင်းတာမပေးဘူးဗျ။စောင်းတွေလည်းကိုရင်သားနဲ့တိုးကိုမပေးတာ။အဲ့လိုဆိုရင်တော့ကျွန်တော်တိုးပေးမယ်ဆရာ။ဆရာစာမူကဘလောက်ယူမလဲကျွန်တော်ထုတ်မယ်လူဤကံတရားမှာလွန်စွာအံ့ဩဖို့ကောင်းသည်မင်းတိန်ခါနဲ့မနုဇာတိထုတ်ဝေသူမှာကံမဆက်ခဲ့ပြီဒုတိယထုတ်ဝေသူမှာလည်းရေရှည်မမြဲခဲ့နှုတ်ထဲနဲ့လန်းခွဲခဲ့ရသည်တတိယထုတ်ဝေသူကမောင်ညံဝင်းညံဝင်းစာပေနဲ့မှကံဆက်ကြသည်ညံဝင်းစာပေသည်လည်းဟုတ်ငနဲ့တောင်းမင်းတိန်ခါသည်လည်းဒုံငနဲ့မြောင်ကံသာတာချင်းအပြန်လန်တဟဇာတာဖြစ်ကြ၍တိုက်ကောစာရေးဆရာပါရှမ်းရှမ်းတောက်ဖြစ်သွားသည်ညံဝင်းစာပေတိုက်မှာမင်းတိန်ခါဤနာမည်ကျော်နာမည်ကြီးပုံနာဘကွန်ဝတ္ထုကိုစတင်ထုတ်ဝေသည်ဖတ်ဖူးသူတွေများလာပြီဖြစ်၍ပုံနာဘကွန်ဤဇလန်းချင်းကိုကျွန်ုပ်မရေးတော့ပါကျွန်ုပ်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းတိန်ခါဤစာပေခရီးတွင်ပုံနာဘကွန်သည်အဓိကတွန်းအားဖြစ်သည်ကောင်းငင်သို့ရောက်စပြုနေသောမိဘုံမြန်ကိုပုံနာဘကွန်လေပင်ကအမြင့်ဆုံးရောက်အောင်မှုတ်တင်ပေးလိုက်သည်ပုံနာပကွန်ဖြင့်မင်းတိန်ခနာမည်အထွတ်ထိပ်သို့ရောက်သွားသည်ခိုင်သွားသည်
သူရှိတွင်ရှိနေကြသောခေပြိုင်လုံးချင်းစုပါများကိုမင်းသိန်ခါသည်ပဒုံသုံးငောင်းမြန်ရသာတာတေတို့နှင့်ရင်မောင်တန်းကပုံနာပတ်ကွန်းနှင့်ကြော်ဖြတ်ပစ်လိုက်သည်လုံးချင်းလောကတွင်မင်းသိန်ခထိတ်တန်းစုပါဖြစ်သွားသည်ပုံနာပတ်ကွန်းသည်အစကတုတ်ထက်နှင့်အပြည့်ရသောဝတ္ထုဖြစ်သည်စင်းရဲရာမှကြိုးစားသဖြင့်ပုံနာပတ်ကွန်းအလွန်ချမ်းသာသွားသည်ပြီးပြီဘကွန်းချမ်းသာကရည်နေစဉ်စာရေးဆရာအသေးအောင်ယောဂဖြစ်၍စေယုံတက်ရသည်ချမ်းသာကံရည်နေရင်စေယုံခန်းထဲသို့ရောက်သွားခြင်းဖြစ်သည်ဤတွင်ကျွန်ုပ်၏မိတ်ဆွေကိုအောင်ထွန်းကမင်းသိန်ခါဤလောကရန်တရားဤကြံဖန်ခါသိမှုကိုကြုံရပြန်သည်မအောင်မြင်ခင်ကငွေရေးကြီးကြီးကျက်တဲသည်စားကျင်တာမစားနိုင်ရှင်းနောက်ချင်းချင်းတိုင်းထွာပြီးချူချူငငယ်စားရသည်စူပါဖြစ်အောင်မြင်လာ၍လက်ဖျားငွေသီးတော်မှစားကျင်တာမစားနိုင်မြန်ရမရေးမကောင်းအသေးရောက်နေသည်ကျွန်ုပ်၏မိတ်ဆွေဝေါင်ထွန်းခေါ်မင်းသိန်ခါသည်ဆေးရုံပေါ်တွင်အလူးလဲဝေဒနာခံစားရင်းအသည့်တစ်ခုရသွားသည်တကယ်ချမ်းသာခြင်းသည်ငွေကြေးမဟုတ်ကျမ်းမာခြင်းဖြစ်သည်ငွေတွေဘလောက်ချမ်းသာချမ်းသာလူမကျမ်းမာပါကတကယ်ချမ်းသာသည်ဟုမခေါ်နိုင်လူကြီးများစုပေးလျင်ကျမ်းမာချမ်းသာပါသည်ဟုပေးသည်ချမ်းသာကျမ်းမာပါသည်ဟုမပေးတတ်ချမ်းသာခြင်းတဲ့အရေးပါသောကျမ်းမာခြင်းကိုရှေ့ရထား၍စုပေးသည်မင်းသိန်ခါချမ်းသာခြင်းအစ်စ်ကိုသဘောပေါက်သွားသည်။မောင်ညံဝေးပုံနာပကွန်ကတော့ဒုတ်ထဲနဲ့ပြီးလို့ကတော့မဖြစ်တော့ဘူးကွာ။ဒုတိယနဲ့ဆက်ရေးရတော့မယ်။သူဖြင့်ပုံနာပကွန်သည်နှစ်တွဲဖြစ်သွားသည်။နှစ်တွဲစလုံးဝက်ဝက်ခွဲအောင်မြင်သည်။ဆရာဝန်ကမင်းသိန်ခါကိုစာမရေးဖို့ခိတ္တတားထားသည်။ယောဂပြောင်းမှရေးစေခြင်းသည်။မင်းသိန်ခါကလည်းမနေနိုင်။ပုံနာပကွန်ဒုတိယတွဲကိုစေယုံမော်တွင်ခိုးရေးသည်။ဆရာဝန်ဆရာမများအလစ်တွင်နည်းနည်းချင်းနည်းနည်းချင်းရေးသည်ဆရာရေးပြသေးလားအေးရေးပြတယ်ကွာညာတရင်တို့မှထားရတာတော်တော်ပြီးသွားတယ်ကဲရော့ရော့ဆရာဝန်နေမမြအောင်ဖွက်ယူသွားနော်မောင်ညာဝင်းကဆေးရုံသူနေ့စဉ်လာတည်င်းမေးသည်တည်င်းမေးရင်မှအသက်ရောင်ဝေဒနာရှင်စာရေးဆရာဤခုဝက်ရေးထားသောစာမှုများကိုသို့သို့တိတ်တိတ်ယူသွားသည်ဆရာဝန်သိလျင်ပြဿနာတက်မီမဟုတ်ပါလားပုံနာပကွန်ဒုတိယတွဲကိုမင်းသိန်ခါသည်ဆေးရုံတည့်ရင်အပြည့်ရည်သည်ပုံနာပကွန်ဤခရက်သည်စာဖတ်ပရိသတ်ထဲတွင်အကြီးကျယ်လှုပ်ခတ်သွားသည်လမ်းဘေးတွင်စင်းစင်းရဲရဲနှင့်ဈေးရောက်နေရသူများပုံနာပကွန်ကိုဖတ်ပြီးအားကြကြသည်မင်းသိန်ခါအစွဲကြီးသူမင်းသိန်ခါခရေစီတို့သည်ပုံနာပကွန်မကြီးဖြော်ရေးစသည်ဖြင့်မိမိတို့၏ဆိုင်နှံများတွင်ဂုံယူဝင်ကြွားစွာရေးသားချိတ်ဆွဲခဲ့ကြသည်ညာဝန်းစာပေနှင့်မင်းသိန်ခါမင်းသိန်ခါနဲ့ညာဝန်းစာပေဘယ်ဘဝကဘယ်လိုပဋ္ဌာန်းဆက်တွေရှိခဲ့သည်မသိလွန်သောအလွန်သောအတိုင်းမသိအောင်မြင်သည်မောင်ညာဝင်းသည်မင်းသိန်ခါ၏လုံခြင်းဝတ္ထုများကိုရုပ်ပြအဖြစ်ပါပူးတွဲထုတ်ဝေသည်ထိုရုပ်ပြများလည်းအောင်မြင်သည်အငားရဆုံး top 10ရုပ်ပြစည်းရင်တွင်မင်းသိန်ခါ၏ရုပ်ပြများလှစဉ်နေရာယူနိုင်သည်စေယုံတက်နေစဉ်မင်းသိန်ခါ၏ဘဝ၌တသက်မမေ့နိုင်စရာအဖြစ်တစ်ခုကိုကြုံရသည်တနေ့နေ့လေခင်အသေးတဲ့နေရာမှာအောင်းတောင်းတောင်းဖြစ်လာ၍ဂရင်မော်တွင်လဲလျောင်းနေစဉ်အခြားကမှလူမမာတယောက်ဂရင်နာသို့ရောက်လာသည်။ဟောနေကောင်းပါရဲ့လားမိတ်ဆွေ။နှုတ်ဆက်သူကိုမင်းသိန်ခရုတ်တရက်မမှတ်မီထိုသူမှာမျက်နာတွေကျနေသည်မျက်တွင်းတွေကျနေသည်နှထင်းတွေခြိုက်နေသည်မျက်လုံးတွေကမှိန်နေသည်ထူထဲနဲ့မောင်သောမျက်ခုံးများသာကျန်တော့သည်။အတန်ကြာအောင်ကြည့်ပြီးမှထိုသူကိုမင်းသိန်ခမှတ်မိသွားသည်ဟမ်ဟာဆရာပါလားထိုင်ပါဆရာထိုင်ပါပြပြတလဲနေရပေးသည်လူမမာချင်းတရင်လာမေးသူသည်မင်းသိန်ခ၏ကလေးမေးတွင်ဖြေးလေးစွာဝင်ထိုင်သည်သူကြည့်ရတာအားရှိပုံမရမောပန်းနွမ်းနေနေသည်အသက်ဇီဝချုပ်ငိမ့်မသွားအောင်အတတ်နိုင်ဆုံးထိန်ထားပုံရသည်ဆရာလဲဆေးုံတက်နေရတာလားဟုတ်တယ်ဗျကျွန်တော်ဟိုဘက်ခမ်းမှာမေဆွေရောက်နေတဲ့ຢာတာတော့ကြာပါပြီမထနိုင်လို့မလာရတာပါဒီနေ့တော့နည်းနည်းသက်သာလာနဲ့တဖြည်းဖြည်းရှောင်ရင်းနဲ့လာမေးတာဩဒုက္ခရှာလို့ဆရာရဲ့ကျွန်တော်ကလာမေးရမှာပါဗျဆရာဆေးရုံတက်နေတာကျွန်တော်မသိလို့ပါသိရင်လာပါလေလူမမာလာမေးသောလူမမာကပန်းလျှစွာပြုံးရင်ဩအကြောင်းမဟုတ်ပါဘူးမေဆွေဘသူကလာလာကျွတ်တူမေဆွေတို့ကတယောက်ကိုတယောက်အားပေးရမှာမေဆွေလည်းကောင်းသွားမှာပါတရင်လာမေးသောလူမမာမှာလွန်စွာယဉ်ကျေးတိမ်မွေးလာသောမိမိကိစ္စကိုနောက်ထားပြီး
တဖက်သားရဲ့ကိစ္စကိုရှည်တန်းတင်လေးရှိသောမြားစွာလူမှုရေးသိတတ်သောစာရေးဆရာကြီးဗမော်တင်အောင်ဖြစ်လေသည်ကျွန်တော်ဤမိတ်ဆွေကိုအောင်ထွန်းခေါ်မင်းတိန်ခသည်စာရေးဆရာကြီးဗမော်တင်အောင်တရင်လာမည်သည့်အတွက်အားနာသွားသည်နောက်တရက်နှစ်ရက်အကြာတွင်ယောဂါတက်တာ၍မင်းတိန်ခဆေးရုံမှဆင်းရသည်ဆေးရုံမှအဆင့်တွင်ဗမော်တင်အောင်ကိုတွားနှုတ်ဆက်သည်ဆရာကျမရဲ့ချင်းရဒီလိုပါပဲမိတ်ဆွေကျွန်တော်ရဲ့ကျမကြီးကတနေ့ရွှေတနေ့ငွေမဟုတ်ဘူးယတနာ ਈ ရွှေတနာ ਈ ငွေကိုဖြစ်နေတာကျွန်တော်ကတော့ဒီနေ့ဆင်းရမယ်ဆရာအေးလေမိတ်ဆွေကောင်းသွားမှာပါလို့ကျွန်တော်ပြောသားပဲဆေးရုံကဆင်းရမယ်ဝမ်းသာတယ်ဗျာကျွန်တော်တော့ဘယ်တော့ကြာအောင်မယ်မသိဘူးဆေးရုံတက်ကတော့ဖြေဦးမှာပဲဗမော်တင်အောင်ကပန်းလျာတန်နဲ့ပြန်ပြောရင်တက်ပြင်းချသည်မင်းသိခါသည်ပါလာတော့ပစိုးသုံးတယ်နဲ့အတေပစိုးတထဲကိုဗမော်တင်အောင်ကကတော့ခဲ့သည်ဒီဗျာကျွန်တော်မှလည်းပစိုးနေနေတာနဲ့အတော်ပဲအလဲလဲလေးတော့ဝေ့ရတာပေါ့ကျေးဇူးကြီးလာပါတယ်မိတ်ဆွေရဲ့မင်းတိန်ခလွန်စွာလူကြီးလူကောင်းဆန်သောလူတန်မိုးကြီးမှသောစာရေးဆရာကြီးဗမော်တင်အောင်ကိုရိုသေယူကျိုးစွာနှုတ်ဆက်ပြီးစိတ်ယုံပေါ်မှဆင်းလာခဲ့လေသည်ကျမရဲ့ရမင်းတိန်ခမှာအိမ်မှာနားနေစဉ်မောင်ညံဝင်းရောက်လာသည်အားတရနာပြင်တော့စာပြန်ရေးတော့မယ်စာရေးဖို့လာမေးတာမဟုတ်ဘူးဆရာခရီးထွက်ဖို့လာခေါ်တာဟိုကျွန်တော်မိသားစုကတဝဲဘက်ကိုခရီးထွက်မလို့အလားဆရာမရောက်ဘူးသေးဘူးမို့လားစိတ်ပြေလည်းပြောက်လိုက်ခဲ့ဖို့ဆရာရဲ့ကောင်းသားပဲကွာအေးငါလိုက်ခဲ့မယ်အသေးအောင်ယောဂါပြောက်ခါသာနလန္ဒမင်းတိန်ခတယောက်မောင်ညံဝင်းရဲ့မိသားစုနဲ့အတူတဝဲရောက်သွားသည်တဝဲသည်မင်းတိန်ခ၏ဘဝတွင်မရောက်ဖူးသေးသောနယ်မြေသည်ဖြစ်သည်ပထဝီစိမ့်သောဒေသဖြစ်သည်ရင်ကျေးမှုအစဉ်လာကြီးမားသောတဝဲတွင်မင်းတိန်ခအတွက်လေ့လာရာတွင်များလာသည်တဝဲသားတို့၏စကားသံကိုလေ့လာရသည်အသုံးနှုန်းကိုလေ့လာရသည်ဝစားဆင်ရင်မှုကိုလေ့လာရသည်တဝဲဒိန်းသံတွေကိုလေ့လာရသည်ရေသည့်မြေသည့်ဒေသသည့်တွင်လေ့လာရာတွင်ကြား၌မင်းတိန်ခနေမျောနေသည်တဝဲရင်ကျေးမှုပရိသာကိုလေလာလို့မဆုံးအောင်ဖြစ်နေသည်ဆရာတရင်သာမောင်ညံဝင်းကယနေ့ရန်ကုန်မှရောက်လာသောကြီးမုံတရင်သာကိုလာပေးသည်တဝဲရောက်နေတာကြာပြီပဲရန်ကုန်နဲ့အခိုက်အတန့်များအဆက်ပြတ်နေသည်မင်းသိခါသည်ကြီးမုံတရင်သာကိုစိတ်စိတ်ဆက်ဆက်ရှောက်ဖတ်ရင်းနာရေးစာမျက်နှာတွင်သူ့ရဲ့မျက်လုံးတွေဝေဝါးသွားသည်ယင်းထဲတွင်စို့တက်လာသည်ဆရာပေါ်မော်တင်အောင်ကြွယ်လွန်ပြီစေယုံမော်တွင်လူမမာချင်းတရင်လာမိခဲ့သောအားပေးခဲ့သောစာရေးဆရာကြီးကကွယ်လွန်သွားရှာပြီမိမိဘာမှမကြော့နိုင်ငယ်ပစိုးလေးတထဲသာကြော့ခဲ့ရသောလူအဖိုးတန်ကြီးလောကမှာမရှိတော့ပြီအေးဗျကျွန်တော်မှလည်းပစိုးနေနေတာနဲ့အတော်ပဲအလဲလဲလေးတော့ဝေ့ရတာပေါ့ဂျေစုကြီးလာပါတယ်မိတ်ဆွေရဲ့ပန်းလျားလျားတန်နဲ့ဂျေစုတင်စကားပြောခဲ့သောဗမော်တင်အောင်ကိုတန်တန်တရပြန်တရီရလာသည်အနာတွင်အခုပဲရက်ပြောနေသလိုထင်အောင်မှားရသည်မင်းတိန်ခသည်ကြီးမုံတင်းစားမှဗမော်တင်အောင်၏နာရေးကြွညာကိုစူးစိုက်ကြည့်ရင်ယင်ထဲမှာမခံမရနိုင်ဖြစ်လာသည်ယင်တင်းကျက်လာသည်သူ့ရဲ့မျက်လုံးမှမျက်ရည်ပေါက်တစ်ပေါက်နာရေးကြွညာပေါ်သို့ကျသွားသည်